မင်္ဂလာပါခင်ဗျာအောက်တိုဘာလ9ရက်နေ့ညနေ6နာရီတိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်အခုတင်ဆက်ပေးမယ့်သတင်းတွေကတော့ရွှေဒဂုံဖရာရှင်ပြင်ပေါ်မှာအကြီးတော်ပုံအောင်ရမယ်စာသားပါဘေနာနဲ့သတင်းကျွတ်လပြည့်နေ့လို့ထုတ်လှုပ်ရှားမှုပြုလုပ်တဲ့သတင်းဝက်လက်မြုံနယ်စာတင်ကျောင်းတစ်ကျောင်းကိုအကျန်းဖက်စစ်ကောင်စီကလေကျောင်းကနေရေရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်တဲ့သတင်းဘုတ်ပြင်းမြုံနယ်မှာစစ်ကောင်စီထောက်ပို့ရှင်တန်းတိုက်ခိုက်ခံရလို့ဒေဆုံးသူရှိပြီးလေးဦးဒဏ်ရာရတဲ့တဲ့နဲ့ရွှေရွေသွေးတပိတ်စစ်ကြောင်း918ရက်မြောက်ခြေတက်ဆာနာပြတဲ့တဲ့စတဲ့တဲ့တွေကိုတင်ဆက်ပေးသွားမှာပါပထမဆုံးတင်ဆက်ပေးခြင်းတဲ့တဲ့ကတော့ရန်ကုန်မြို့ဗဟားမြုံနယ်ရှိဆွေတကုံစေတီတော်ပေါ်မှာဒီကနေ့အောက်တိုဘာလ9ရက်နေ့မှာကြာရောက်တဲ့တဲ့င်းကျွတ်လပြည့်နေ့မှာဓမ္မဝါဒီအတွက်လူထုလုံဆောင်လှုပ်ရှားမှုတစ်ခုကိုရန်ကုန် Revolution Force မှဒေါ်လာလူငယ်တွေကပြုလုပ်ခဲ့ကြပါတယ်။ဒေါ်လာလူငယ်တွေဟာဆွေတကုံစီတီတော်ပေါ်မှာအကြီးတော်ပုံအောင်ရမည်စာသားပါဘင်နာနဲ့တရင်ကျွတ်လပြည့်နေ့လူထုလှုပ်ရှားမှုပြုလုပ်ခဲ့ကြတာဖြစ်ပါတယ်။စစ်ကောင်စီတပ်ကဆွေတကုံဖျားရှင်ပြင်းတွေမုတ်ဦးနဲ့ဂိတ်ဝါတွေမှာလုံခြုံရေးအထက်ထက်ချာကတင်းကျပ်ထားတဲ့ကြားမှာလှုပ်ရှားမှုကိုအရေးစွန်ကြိုးပမ်းခဲ့ကြခြင်းဖြစ်တယ်လို့ YRF လူငယ်တွေကဆိုပါတယ်။အဆိုပါလှုပ်ရှားမှုကိုလုံခြုံရေးအထက်ထက်အန်ဒီအထက်ထက်ကြားမှာလှုပ်ရှားလှုပ်ဆောင်ခဲ့ရတာဖြစ်တဲ့အတွက်ဓာတ်ပုံမှတ်တမ်းပြည့်စုံစွာမရရှိမှုကိုလည်းနားလည်ပေးကြဖို့ရန်ကုန် Revolution Force မှဆိုထားပါတယ်ခင်ဗျာ။ဝက်လက်မြုပ်နယ်ကသတင်းနဲ့ဆက်ချင်ပါတယ်။ဝက်လက်မြုပ်နယ်စာတင်ကျောင်းတစ်ကျောင်းကိုအောက်တိုဘာလ၈ရက်နေ့မှာအကျန်းဖက်စစ်ကောင်စီတပ်ကလေကျောင်းကနေရေရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်ခြင်းခံခဲ့ရပါတယ်။အကျန်းဖက်စစ်ကောင်စီတပ်တွေကဝက်လက်အရှိချမ်းတနီယာကို Jet Fighter နှစ်စီးနဲ့လေးပတ်ပတ်ပြီးဘုံကျဲက MI-35 နှစ်စီးနဲ့ပစ်ခတ်ခဲ့တာဖြစ်ပြီး MI-17 လေးစီးနဲ့စစ်ကောင်စီတပ်သားတွေကိုချက်သွားခဲ့တာဖြစ်တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါရယ်။လေကြောင်းကနေရည်ရွယ်ချက်ရှိရှိပစ်ခတ်တိုက်ခိုက်ခြင်းခံခဲ့ရတာဖြစ်ပြီးစာတင်ကျောင်းအရင်အထိအခိုက်မရှိခဲ့သလိုကျောင်းသားကျောင်းသူဆရာဆရာမတွေအချိန်မီနေရာရွှေ့ပြောင်းနိုင်ခဲ့တဲ့အတွက်ဘေးကင်းကြတယ်လို့ BVTV ရဲ့သတင်းမှာဖော်ပြထားပါရယ်။ Grade 3 KG အခန်းနဲ့ဆရာဆရာမနားနေကန်ရုံးခါနေရာတွေပစ်ခတ်တိုက်ခိုက်ခံရတာဖြစ်ပါရယ်။အချိန်မီနေရာပြောင်းရွှေ့နိုင်ခဲ့တဲ့အတွက်ကျောင်းသားကျောင်းသူဆရာဆရာမတွေထိခိုက်မှုမရှိခဲ့ပါဘူး။တကယ်လို့များအချိန်မီမရွှေ့နိုင်ရင်မတွေးရဲเสียပါပဲလို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တို့ကပြောပါရယ်ခင်ဗျာ။ဘုတ်ပြင်းမြုံနယ်ကတရင်နဲ့ဆက်ချင်ပါတယ်။တရင်သားရီတိုင်းဘုတ်ပြင်းမြုံနယ်ဝါချောင်းကြီးရွာမှာပြီးခဲ့တဲ့အောက်တိုဘာလ၈ရက်နေ့နေ့လယ်၁၂နာရီခွဲအချိန်မှာစစ်ကောင်စီထောက်ပို့ရှင်9စီးပါရှင်တန်းကိုနန်းထိုက်အောင်စစ်စင်ရေးလှုပ်ရှားမှုအနေနဲ့ပြည်သူ့ကာကွယ်ရေးပျောက်ကြားတပ်ဖွဲ့မှတိုက်ခိုက်ခဲ့ပါတယ်။တိုက်ခိုက်မှုကြောင့်စစ်ကောင်စီတပ်သား၃ဦးသေဆုံးက၄ဦးဒဏ်ရာရရှိခဲ့ကြောင်းကော့တောင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တပ်ရင်းတည့်ရဲ့ထုတ်ပြန်ချက်အရသိရပါတယ်။စစ်ကောင်စီထောက်ပို့ရင်တန်းဟာပြည်ကြီးမန္တလေးမြို့ကနေဘုတ်ပြင်းမြို့နယ်ကိုထွက်ခွာလာစဉ်ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်ခဲ့တာဖြစ်ပါတယ်။စစ်တပ်ထောက်ပို့ကားကိုကြောက်ကြားစနစ်နဲ့တိုက်ခိုက်ခဲ့တာ6စီးကမောင်းပြေးသွားတယ်။တစ်စီးကလာယာလန်အတိုင်းလက်ပြန်သွားတယ်။ထိခိုက်ဒဏ်ရာရတဲ့9ယောက်မှာတစ်ယောက်ကတော့ဈေးရုံရောက်တော့မှတည်သွားတယ်လို့ကော့တောင်းခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်တိုက်ရင်သစ်မှရဲဘော်တို့ကပြောပါတယ်ခင်ဗျာ။နောက်ဆုံးသတင်းအနေနဲ့ရွှေရွယ်သွေးတပိတ်စစ်ကြောင်း918ရက်မြောက်ခြေတက်ဆန္ဒပြတဲ့မြင်ကွင်းကိုတင်ဆက်ပေးချင်ပါတယ်ခင်ဗျာ Say that. All yummy, all yummy, all yummy.
ရှိရဲ့ရှိရဲ့မပြီးဘူးလားရှိရဲ့ရှိရဲ့မင်းစမရဲ့အော်တိုဘာလ6ရက်နေ့ညနေ6နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါမြန်မာပြည်သူတွေကိုစိတ်နှပြကျန်းမာချမ်းသာကြပါစေခင်ဗျာ